တရားအာယုံပြုနာယူကြတာပေါ့ယနေ့ညဗုဒ္ဓအလွန်သာသနာ2558ပေါ့အဲ့တော့ဒီနေ့ကဆုံလာပြီနေ့မှာအခုအပြောင်းဖြစ်မှာဆိုတော့ဒီနေ့မှာပဲ2559လို့ပြောင်းနိုင်ရင်လည်းရပါတယ်ဘာကြောင့်တော့ဆိုတော့ပဆုံလာပြီနေ့အာယုမတက်ခင်ဒီဘုရားဖြစ်တော်မူတာဖြစ်တဲ့ကြောင့်ညဘုရားအလွန်သာသနာ2559မြတ်ဗုဒ္ဓအမွန်သာသနာ2603ကနေပြီးတော့4ပေါ့2604လူတို့ကောစာ3380ကဆုံလာပြီနေခရစ်နှစ် 2015မေလ2ရက်စနေနေ့ရန်ကုန်တန်းဒေသကြီးစမ်းချောင်းမြို့နယ်အောင်ချမ်းသာရပ်ကွက်တိရိမင်္ဂလာလန်းကံမြေကြောင်းတဲ့ဓမ္မယုံတော်ကြီးမှာတရားပွဲပေါင်း2289ကြိမ်မြောက်ဆင်ကျင်းပါတဲ့တရားပွဲအရှင်အတိုင်းကျင်းပါခဲ့တာကတော့ဖြင့်လွန်ခဲ့တဲ့ဤပြီးလာ26ရက်ကစပြီးတော့ဤတရားပွဲကံသုတ္တဗံတို့ဤဓမ္မကုံပြဘဝပကြီးတရားထိုတရားမင်းညာ6ညမှာချင်းမြင်ငယ်ပြီးဒီနေ့တော့ဖြင့်ကဆုံလာပြည့်နေတူရမြတ်ခါကာလဖြစ်ခြင်းကြောင့်ဗုဒ္ဓကိုပူဇော်သောအဖြစ်ကဆုံလာပြည့်ဗုဒ္ဓနေမှာဗုဒ္ဓအောင်ပွဲကိုအောင်ပွဲဆိုတဲ့ဒါလေးမိမိတို့အာယုံပြုဟောကြားနာကြဖို့ပါတရားဝင်မှတ်ပြီးလူရှင်ကတော့မနည်းရလဲအတူတူပဲဒီနေ့လည်းအတူတူပါပဲတန်ရာဆက်ဆက်ကဆွေမျိုးတွက်ဆက်ခဲ့ကြအဘူးတဲ့မိဘဘိုးဘွားဆွေမျိုးများနဲ့ဥတင်ဆိုတော်ကြီးဆို၍ဒေါ်လာကင်သာသမီမြေတစုကိုကျော်တင်းစည်းဆိုင်မင်္ဂလာစေတရားဝင်မတည်လူရှင်များဖြစ်ကြပါတယ်အဲ့တော့မနေ့ကပြောခဲ့သလိုပဲညစွာဖျားနဲ့ပတ်သက်လာလို့ရှိရင်အောင်ခြင်းရှိပါတဲ့ဘာရှိပါလဲအများကတော့ဖြင့်အောင်ခြင်းရှိပါဆိုရင်သက်ရှိဖြစ်တဲ့အောင်ခြင်းရှစ်ပါးခွဲပြောမယ်ဆိုရင်တော့အပြင်းအောင်ခြင်းရှစ်ပါးကိုပဲတိထားများတယ်။မနေ့ကပြောခဲ့သလိုပဲအပြင်းအောင်ခြင်းရှစ်ပါးရှိသလိုအတွင်းအောင်ခြင်းရှစ်ပါးဆိုတာလည်းရှိပါတယ်။ဒီနေ့ဗုဒ္ဓဟလာကဆုံလာပြင်းနေထူးရမြတ်ဖြစ်တော့အပြင်းအောင်ခြင်းရှစ်ပါးနဲ့ဥစဉ်တို့ဖျားပူဇော်ပါမယ်အားလုံးအာယုံပြုထားတာပေါ့ဘာဟုံသဟတမဗိနေမိတာသာဟုဒန္တံကိရိမေကလံဘူဒိတာကောရန္တသေနမာရံဒါနာတိဓမ္မဝိတိနာစီတဝါမှုနေတော်တန်ဒေသတာပွတုမေဇယမင်္ဂလကံယောမှုနေတော်ကျင်မြတ်စွာဘုရားတိကိရိမေကလံကိရိမေကလာမိရှိတဲ့ရှင်ကိုဥရိတံတေစီထသောအဘိနိမိတာသာဟုတံနှင့်အလွန်ဖန်ဆင်းရသောလက်နေနေတကွဖြစ်သောဘာဟုံတဟတံတထောင်သောလေယုံရှိထသောခောရံကြံတန်းစွာထသောသတိနာမာရံမနတာကိုစစ်ပင်နေတကွဖြစ်တဲ့မနတာကိုဒါနာတိဓမ္မဝိဓိနာဒါနာပါရမီအစရှိသောတရားတည်ဟုသောအစီအရင်ဖြင့်ဇိတဝါအောင်တော်မူလေပြီတန်ဒီဇသမဏ္ဍသားကိုအောင်တော်မူ냐ထိုရှင်တော်မြတ်ဖျားဤတကိုးတော်အဖြင့်မေမာကံတရားဟောတရားနာဖြစ်ကြပါကုန်သောတပည့်တော်တို့အားဇယမင်္ဂလံအောင်မြင်ခြင်းမင်္ဂလာဖြာပြသည်ဘဝတုစင်စစ်မသွေဖြစ်ပါစေတည်းတည်းမနတ်သားကိုအောင်မြင်ပြီးတဲ့နောက်အာလာဝကဘလူအောင်မတော်မူတာမာရာတိရေကမဘိယုစီတာသဗ္ဗာရတင်ခောရံပဏလဝကမကမထထယက်ခံခန္တီသူတန္တာဝိဓိနာစီတဝါမှုနေတော်
Tandizadabhuadu-me-se-ya-mengalakam Yomunen-do-chim-ya-swabhyati-marati-rika-manna-tate-allam Tavara-de-nyin-dou-yam-palo-abhi-yo-si-ta-allam-sit-ho-na-yankha-to Koran-chau-me-bhu-e-si-ta-to Akhaman-tura-va-do-di-ti-kha-na-yankha-to Tadam chandam kama swathato alavaka alavaka amishito yakham bana parugoga Khandi tutanda vidina dikhano mujhen kaunswa yen jesiro mujhen divudo si yen pshen Siddhava auno mulevi Tandi zata alavaka parugo auno munya choshinom nyaphya itakuro apshen Mema-kanti-yaho-ti-yana-pshicya-bha-gong-no-ta-vi-ro-do-a Ekham-yato-siyam-mingala-au-nyem-mingala-ti Ovatu-sin-zip-madvi-pshipa-si-ta-ti Nala-ki-ra-ing-sa-varan-ati-mata-bhu-tyam Tava-ki-sakamata-ni-va-tu-ta-ru-nan-tyam Medan Buddhika Vidina Siddhava Muneno Tandi Sata Vatu Meseya Mengalakam Yomuneno Jimya Swabhyati Thavaki Sakamata Niva Tomi Mojo Saketo Tudharu Nanda Alon Chang Chau Swathato Adi Mata Buddha Alon Mounye Swathato Nala Giri Nala Giri Amishito Kasavaramyato Minzi Singho Medan Buddhika Vidina Medaro Yikotun Yendi Vuto Asi Yemchen Zidwa Auna Mulevi Tandi Zata Nala Giri Singho Auna Munya Chochino Miyaphya I Thakuro Apshin Mema Kandiya Hodiya Napshicya Bhagono Tavira Doha Ekam Yato Seya Mingala Aunye Mingala Ti Bhavatu Sinzi Madhvi Pshipasi Tati Okita Khekama Vyata Duraru Nandam Tavanti Yosana Patenguli Mala Vandam Eta Vidhinkata Mano Zidava Munendo Tandi Sata Bhavatu Meseya Mingalakam Yomuneno Jimya Swabhyati Okita Kheka Mabhyata Dutaru Nandam Chiyato Lenne Shidhi Pshivi Chiyato Tanliya Lenne Shidhi Pshivi Alon Chanjo Swathato Diyosana Bhatan Tonyusana Shidhe Khayigego Tawanta Houndi Pishwa Nainthato Inguli Malawandan Lenyo Tihuto Panshidhe Khodu Jigo Eitabhi Dhingkatamano Dhakuro Phansin Jin Dhakuro Aphin Phansin Ato Nalauno Siddhi Pshivi Zidwa Auna Mulevi Dhandi Zata Inguli Mala Miyare Kodu Jigo Auna Munya Toshino Miyaphyayi Dhakuro Aphin Mema Kandiya Vodiyana Pshitya Bhakuno Dhvira Doha Ekham Nyato Siya Mingala Aunye Mingala Di Bhavadu Sinzi Madhve Pshipasi Tati Kadvana Kata Mudra Iwa Kabiniyam Sainsaya Dhauta Vasana Sanakaya Mese Tandi Natoma Vidi Nazidva Munendo Tandi Zata Bhavadu Meseya Mengalakam Yomunendo Jimya Swabhyati Kattan Tidago Kabiniyan Kuvan Saundo Udran Iwa Vambaiketo Kattva Nabhyulo Yue Sanakaya Mizhitaya Nabhrita Pshita Lushin Yambandu Yalenai Sainsaya Sainsamana Vika Amishita Maimanyi Dota Vasanan Swasweto Apshin Pshasito Zagago Tumma Uttandina Jinta Swato Tumma Vidina Shusin La Swato Asi Ayamsin Zidwa Auna Mulevi Tandi Zata Sinsamana Vika Amishire Maimanyi Swasweto Apsin Pshasito Dhaku Auna Munya Toshinom Yaphyayi Dhaguro Apsin
เมมากันเตียวเตียนาผิดจาบากุนโตตะบี้รอโตอาเอกเมตโตเสียมิงคลันอัญญิมิงคลาติบวชดูสินสิมะทวีผิดปาสิตะดี ဝါဒပိရောပိတမနံအတိအန္တဘူတံပညာပတိပါဇလိတောဇိတဝမှုနေတော်တန်တိဇာတာဘဝတုမေဇယမင်္ဂလကံယောမုနေတော်ခြင်းမြတ်စွာဘုရားသည်သစ္စမံကံသောစကားကိုဝိဟာယပေဆွံ၍အတိတ္တစကဝါဒကေတုမမှန်သည်ကိုမှန်သည်ဟုစွာသောဝါဒတိဟုသောမှန်ကင်းရှိတတ်သောဝါဒပိရောပိတမနံမိမိဝါဒဖြင့်သူတစ်ပါးကိုနှိမ်နှင်းလိုသောစိတ်ရှိတတ်သောအတိအန္တဘူတံအလွန်မိုက်လာစွာသောကုတတန္တအမိရှိတဲ့တစ္စကပရဝိုက်ကိုပညာပတိပါဇလိတောပညာတ
mi yare kuda danda parabai ku auno munya toshino miyabhya ita guru apsin me makandiya odiya napsi java guno dhaviro du a ekam yato siya mingla aunye mingla di bhavadu sinzi madvipshipasi tati Nando Bananda Bhusagan Vivita Mahate Bodhina Tira Bhusagi Natuna Bayando Edu Bharita Vidina Sidhava Munendo Tandi Sata Bhuadu Meseya Mingalakan Yamunendo Jimya Swabhyadi Vivita Turu Abhyabhya Shido Mahate Jido Dago Shido Nando Bananda Bhusagan Nando Bananda Ami Yare Nagamingo Tira Buzagina Jimya Do Nagamim Shido Mudo Bodhina Daro Ashen Maglango Du Nabayando Akko Alayango Twasi Yui Edu Bareda Vidina Dagoro Panzin Jin Nai Ninyo Ubadego Bedo Asi Ayamsin Sidawa Auna Mulevi Dandi Zada Nando Bananda Ami Yare Nagamingo Auno Munya Toshino Miyabhya Ita Guru Apsin Mayama Kandiya Odiya Napshija Vago No Daviro Do A Ekam Yato Siya Mingla Aunye Mingla Di Pavadu Sinzi Madvipshipasi Tati Dokahadidi Buzagina Tutata Hatam Yama Vibudi Dimaitin Bhagavidanam Nyanagadina Vidi Nazidava Munendo Dandi Zata Bhadu Meseya Mingalakam Yamunendo Jimya Swabhyati Dokahadidi Buzagina Makando Ayu Maisa Dhiudha Myuidi Tutata Hatam Yen Swakayata Lashitata Vibhuti dimaitin soya tende alon chiche to tako shita to Bhagavidana bhagami shita pyaman pyamamini go Bhagavidana bhagami shita pyaman pyamamini go Jnana kadena jnano dhivuto asaiko pshautate sehu swato Vidina asi ayamsin zidwa auno mulevi Dandi zata Tisaka Bhagami Yare Pyama Mingu Auna Munya Toshino Miyabhya Ita Guru Apsin Mayama Kandiya Odiya Napshija Vago No Daviro Do A Ekam Yato Siya Mingla Aunye Mingla Apshabhyati Bhavadu Sinzi Madvipshipasi Tati Aungjian Shiva Asin Adan Yomai Swin Manata Ye Alavaka Balu Ye Nala Kiri Sin Ye Inkuli Mala Ye Sinsa Mana Ye This
Sena manabi do. Tisaka paravaiye. Nando bananda nakamiye. Pakapyamamiye. Da. Tinshare aung yinbo. Edo di. Nyaswabhya. Kasunabi ne tucharaga. Along the tara, leche, pia de pua mien, poti mien, san wen nane ban, leche, pia de pua mien, poti mien, san wen nane ban, adali, matabo, along the chile, leche. เลเจซอတော့ญาติปันนาကလွန်ခဲ့တယ်ဘယ်လောက်တော့၄ပင်ချီနဲ့ကဘာတသိန်းကာလတော့ပါญาติပံခဲ့တာအဲ့တော့ဒီญาติပံเนี่ยဥစ္စာကိုဘယ်လိုလုပ်ပြီးတော့ကဆုံလာပြီနေမှာญาติခံတယ်ญาติပံတယ်လို့သိတယ်လေဖုရားဆိုတဲ့အခါကျတော့ဦးဇင်းတို့ญาติပံစနေအခန်းမှာ ဒီဘင်္ဂရာဘုရားကญาติကြားပြီးတဲ့အခါနတ်မြမာတွေကဘုရားအလောင်းကိုပြောကြတာဟိုထူချတဲ့ပေါ်တဲ့အတွက်ထိုနမိတ်တွေကိုအခြေခံပြီးတော့နတ်တွေကပြောတဲ့အထဲမှာအလောင်းတော်အလိုက်သူမေတ္တာရှင်သေးတဲ့ရှေးရှေးဘုရားတွေญาติခံစဉ်ကာလမှာလည်းပဲဝိသကာနက်ခန့်နဲ့ဆန်းရှင်ပြီးတော့မှ ตายาเรกาลဖြစ်ပါတယ်တဲ့အခုဒီနေ့လည်းပဲဝိသကာနက်ခန့်နဲ့ဝိသကာနက်ခတ်ဆိုတော့ဝိသကာနက်ခတ်နဲ့လာပြီးဆန်းရှင်နေဆိုတော့ကဆုံလာပြီပေါ့ကဆုံလာပြီဖြစ်နေပါတယ်ဒါကြောင့်သင်ဘုရားအလောင်းသင်ရသေးဟာမုတ်ချဆင်စစ်ဘုရားဖြစ်မှာပါဆိုပြီးတော့နတ်မြမာတွေရှောက်ထားတာပါတယ်ဒါကြောင့်မလို့အများသိနေကြတဲ့၃ချက်ပေါ့ အများသိတာကတော့ဖြင့်ဖွာပွင့်ဆံပဲဟုတ်တယ်မလားဖွာတာရယ်ပွင့်တာရယ်ဆံတာရယ်အဲဒီထဲမှာဒီဖြာဒိတ်ခံကန်းကိုကြည့်ပြီးတော့မှဗာလေးထည့်လိုက်လဲဆိုရင်ဖြာဒိတ်ခံတဲ့ကာလလေးကိုကဆုံလာပြီဆိုပြီးတော့ဦးဇင်းတို့ထည့်လိုက်တာအဲ့တော့ဖြာဒိတ်ခံတဲ့ကာလနဲ့ပတ်သက်လို့ကတော့ဦးဇင်းတို့ဝေတဲ့စာအုပ်ထဲမှာပါခဲ့ပြီးသား ญาติปันสินผู้ဆိုလို့ရှင်လိုအပ်တဲ့အချက်တွေအားလုံးဘယ်နှချက်တောင်ပါလဲအေးเนาะရှစ်ချက်ဆိုပြီးတော့မှဥစဉ်တို့ญาติခံမဲ့ပုဂ္ဂိုလ်များဘုရားအလောင်းပုဂ္ဂိုလ်များပြည့်စုံရမယ့်အချက်တွေလူသားဖြစ်ခြင်းနဲ့အစပြီးတော့အဲ့မှာမပါဘူးလားပါတယ်ဒါကတော့ဖြင့်ဥစဉ်တို့ဒီဘုရားဖြစ်မဲ့ဘုရားအလောင်းများနဲ့ပတ်သက်ပြီးတော့ပြည့်စုံရမယ့်အချက်ကလေး တလောက်နဲ့လားဆိုတော့မဟုတ်ဘူးဒီဖျားဖြစ်ဖို့အတွက်ဆူတောင်းပြေချောင်းအနေနဲ့တော့မှန်တယ်ဒါဆူတောင်းပြေချောင်းနေလေရှစ်ချက်အဲ့ဒီမှာဖျားစုပန်နိုင်ဖို့အတွက်စွမ်းအားကြီး၄ရပ်ဆိုတာလည်းရှိတယ်ဆိုပြီးတော့အစ္စတအစွမ်းဗိဒအစွမ်းဆိုပြီးတော့စာမှာရှိတယ်အဲ့တော့ဦးဇင်းတို့ကအဲ့ဒီလိုမျိုးဖျားဖြစ်ချောင်းပါရမီကောင်းမှုတွေနဲ့ဗျာဒိတ်ပန်ဆင်ပြီးတော့ကေလာလိုက်ပါပြီ ဘုဇင်းတို့ဒီမင်္ဂလာဖရာကနေစပြီးတော့အရှင်ဆက်လာလိုက်တာကတ္တပဖရာအထိဆိုတော့ဖရာအစုပေါင်းဘယ်လောက်ရောက်သွားလဲ28ခုနှစ်စုရှိတာက29စုမှာမိမိဖြစ်တဲ့ဂေါတမဖရာခြံထားရင်ဘယ်နှစ်စုလဲအေးဝေထားတဲ့စာအုပ်ထဲမှာ28စုဖရာရှင်များဆိုတဲ့ထဲမှာနောက်ဆုံးဖြစ်တဲ့ဂေါတမဖရာခြံရင်ကျန်တဲ့ဖရာဘယ်နှစ်စုလဲ29ခုနှစ်စု ထိုနှစ်ဆယ်ခုနှစ်စုတို့ရဲ့တန်တန်အထံမှာလည်းပဲဗျာဒိတ်တိပန်ဆင်ပြီးတော့လာခဲ့တယ်အဲ့ဒါမျိုးပေါ့မပါဘူးလားပါတဲ့ခါကျတော့ဒီလောက်ကြာကြာကြီးပါရမီဖြည့်တော့ဘယ်လိုအစွမ်းနေနဲ့ဖြည့်တယ်လဲဦးဇင်းတို့ခေါင်းစဉ်တက်တာကဗုဒ္ဓအောင်ပွဲကိုအောင်ပွဲပါတယ်တော့ဗုဒ္ဓအောင်ပွဲကိုအောင်ပွဲ အဲ့တော့ဗုဒ္ဓရဲ့အောင်ပွဲကိုကိုယ်အောင်ပွဲဖြစ်ဖို့ဆိုတဲ့အခါကျတော့ဗုဒ္ဓကျင့်တဲ့ကျင့်စဉ်ကိုမိမိတို့ကလိုက်ပြီးတော့ကျင့်မှသာလျှင်ဘုရားရဲ့ရရှိတဲ့အောင်ပွဲကမိမိအတွက်ဘာဖြစ်သွားမှာလဲ
องเวဖြစ်มาบ่ถ้าอย่างมะรู้ซามาบาปาตะเลยสิรู้ชิงภาวนาลูกป่าเลยบาลูกป่าแลภาวนาภาวนาสุดามิมิรู้อกูပြောနေတယ်ภาวนาကိုပြောတာမဟုတ်ဘူးဖះအလောင်းနေပါရမီဖြည့်စင်ကာလမှာစွမ်းဆောင်ခဲ့တဲ့ภาวนาကိုပြောတာပြောမယ်ဆိုရင်နံပါတ်1ကတော့เนาะပါရမီအလုံးကိုဖြည့်ကျင့်ရတာဖြစ်တဲ့အတွေ့เนาะတနည်းအားမှာကတော့ပြင်និရဝသေတဘာဝနာလို့သုံးတယ်និရဝသေတဘာဝနာအဲ့ဒါကိုတခါတနည်းအားဖြင့်ပြန်ပြောင်းပြီးတော့ဘာသုံးတယ်လဲဆိုလို့ရှိရင်เนาะတပ်ပအကုန်လုံးစုံမယ်ဆိုလို့ရှိရင်တော့သဗ္ဗပိရတလားဦးဇင်းတို့အများအပြားသုံးနေလိုက်တာကတော့ဏိဒံတရလို့သုံးလိုက်တယ်ဏိဒံတရအင်းဏိရဝသေတဏိရဝသေတဆိုတာဘာပြောတယ်လဲဆိုရင်ဘုရားဖြစ်ကြောင်းဖြစ်တဲ့ပါရမီတွေကိုတစ်ခုမှမကြံအောင်ဖြည့်ခဲ့တယ်ဟာလားအပြည့်အစုံဖြည့်ရတယ်လို့ခေါ်တယ်ဒါကြောင့်မလို့ဘုရားဖြစ်ကြောင်းဖြစ်တဲ့ပါရမီအနေနဲ့ပြောမယ်ဆိုလို့ရှိရင်ဘာဝနာပေါ့ဘာဝနာအနေနဲ့ပြောမယ်ဆိုလို့ရှိရင်นิรวะติตาภาวนาเนี่ยพญาผิดจองผิดเตปารมีดีอจิ้งจุบပြောရင်ဘယ်နှပါးလဲ10ပါးအကျေပွားလို့ရှင်ဘယ်လောက်လဲအဲပါရမီ30အဲ့ဒီ30ကိုဖြည့်ကျင်းရတဲ့အခါမှာအကျွင်းအကြံမရှိတတ်မှတ်ချက်အကုန်လုံးဖြည့်ရပါတယ်တဲ့ဒါကြောင့်မလို့นิรวะติตาအကျွင်းအကြံမရှိဖြည့်ကျင်းရခြင်းဒါဆိုရင်မိမိတို့လည်းပဲဘုရားရဲ့ဤကိုယူပြီးတော့ကိုယ်ဟာယဟန္တာဖြစ်ခြင်းနဲ့သို့မဟုတ်အနာဂတ်ကတ္တကံသောတာပန်ဖြစ်ခြင်းနဲ့ဆိုရင်ကျင့်တဲ့ဤလန်းနေဆိုတာမရှိဘူးလားအဲ့ဒီဤလန်းကိုဥစ္စင်းတို့ကအပြည့်အစုံယူပြီးတော့ကျင့်ရပါမယ်အောက်ထည်ဆုံးသောတာပန်ဆိုလို့ရှိရင်လည်းစာရဲပြောတယ်မလားသူတော်သူမြတ်မျက်စိကြရမယ်မှန်မှန်သားသားတရားနာရမယ်နောက်ယောနိသောပဏတိကာရသူတော်နှလုံးတစ်ဖြောင့်သုံးရမယ်နောက်ဆုံးအာတဲ့ကျင့်ခြင်းဓမ္မနုဓမ္မပฏิပတ်အကျင့်တရားကျင့်ရမယ်အာလုံသောတပံဖြစ်ဖို့ဆိုရင်တော့အကြောင်းတရား၄ချက်ဆိုတာမရှိဘူးလားရှိတယ်ဒါကြောင့်မလို့ဦးဇင်းတို့အာလုံးဒီဖျားအောင်ဘွဲကိုအောင်ဘွဲဖြစ်ဖို့ဆိုရင်ဖျားကျင့်တဲ့အတိုင်းအကျွင်းအကြံမရှိကျင့်ကြရမည်နောက်တစ်ချက်ကတော့ဖြင့်နိရန္တရဘာဝနာတဲ့ဘာဘာဝနာလဲနိရန္တရအဲ့တော့ဘုရားဖြစ်တဲ့ဘုရားဖြစ်ကြောင်းဖြစ်တဲ့ပါရမီတွေကိုကျင့်တဲ့အခါမှာလဲအဆက်မပြတ်ကျင့်ရပါမည်တဲ့တဘဝနဲ့တဘဝပါရမီဖြည့်တဲ့ကာလနားတယ်ဆိုတာရှိသလားမရှိပါဘူးအဲ့ဒါကြောင့်မလို့ဘုရားအလောင်းရဲ့ဘဝဗျာဒိတ်ခံပြီးနောက်ပိုင်းပြောမယ်ဆိုရင်တဘဝ၄တောင်မှပါရမီနဲ့ဆက်လို့နားတယ်ဆိုတာရှိသလားမရှိပါမရှိတဲ့ကြောင့်လည်းပဲဦးဇင်းတို့ဤတိရိစ္ဆာန်ဤဘဝလေ့လာတဲ့အခါမှာတော့မှထိုတိရိစ္ဆာန်ဘဝမှာယသမြပါရမီတွေဖြစ်ခဲ့တာတွေမတွေ့ရဘူးဒါပဲเนาะနောက်တတိယအချက်ကြတော့စိရကာလဘာဝနာတဲ့အလုံးတည်ပြီးသားတမတ်ချက်ဒီပညာဓိကတဲ့တတ္ထာဓိကတဲ့ဝရိယဓိကဖရာအမျိုးအစားသုံးခုမရှိဘူးလားသုံးခုရှိတော့ပညာဓိကဖြစ်တဲ့ဘုရားဆိုရင်အ ਨੇ ဆုံးဘယ်လောက်ကျင့်ရလဲ၄သိချေကဘာတသိန်းကျင့်ရတယ်အဲ့ဒီကာလကိုမပြည့်ပဲနဲ့မဖြည့်ပဲနဲ့ဘုရားဆိုတာဖြစ်သလားမဖြစ်ဘူးဦးဇင်းတို့ဟိုတနေ့တင်ပြခဲ့ပြီးသားကတ္တဗဘုရားလက်ထက်အနှစ်နှစ်သောင်းနှမ်းမှာပွင့်ဦးဇင်းတို့ဘုရားဆိုတကယ်ပွင့်မယ်ဆိုရင်အနှစ်တစ်သောင်းနှမ်းမှာစသည်ပွင့်လို့ရတယ်သောတော်မပွင့်နိုင်ခဲ့ဘူးဘာမပြည့်လို့လဲပါရမီမပြည့်သေးလို့ဘာဖြစ်လို့လဲပါရမီမပြည့်သေးဘူးဒါကြောင့်မလို့စိရကာလဘာဝနာလေးပဲဥစဉ်တို့တွေအရေးကြီးပါတယ်တရားအားထုတ်တယ်နာယီနဲ့တတ်မှတ်ရမှာလားသီလသမာဓိပညာနဲ့တတ်မှတ်ရမှာလားအဲ့ဒါအရေးကြီးတယ်တခါတရားကျတော့အားထုတ်နိုင်စွမ်းကိုအချိန်ကာလနဲ့ပတ်မှတ်သတ်မှတ်ပါတယ်တကယ်သတ်မှတ်ရမှာကတော့သီလသမာဓိပညာထားပါတော့အာထုတ်တဲ့ကာလမှာတော့သီလကိုခြံထားမယ်ဆိုရင်သမာဓိနဲ့ပညာဖြစ်မဖြစ်ကအရေးကြီးတယ်မှန်လားဒါကြောင့်မလို့ဗတိပဲစိတ်စိတ်တရားပဲမှတ်မှတ်
Mimiro say tema, dila tamati jambugaro, paranabe, era siraka la pavana. Naraka now song out of chin, Zeno, the kisa pavana, hodinia, yoga vida, lili saza atoyame, payapsi champarami kamuri, goga mimia de, siambayan, sibirobe, ato ato. Domo nature at risen buaneve, ato ato. Paramigo Pireniama, Paya Alonia, Tatabore, Mayana, Erale Usunu to the three tire. The Hadi and Korea, Nimia de Poku and Inepsede Kalama Swin, Udo Kamu, Lode Kama, Evalusi, Go a Lubo Maleme, Dambo Tamu, Nay, Goya and Lucan Bogoribo Malet, Dambo Tamu, Nay, Outdanza Sude, Amine, Gibido, Lujara, Sine. Eraha, Usinu Sinyama. Lezaya Mesura, Mimi, Kudo Barmi Gule, Lezayame, Lube Wutu Gule, Lezayame, Nabale, Alu Camp Sitte, Pogu, Miagule, Lezayam. Yomese Mimine, Adu de Gua, Barmi Pijare, Turo Vani Gule, Lezayam. Mayana, Usinu di, it depwe cane, Jau Nemar, Piaga, Pabale, Sura. Yasa Piadi. Pia, Pibide Gala, it devwego, be de kama. Dege so yen, Piadi, Barami, Bilu, Pia, Pibi. They are hozi agile, hobby levy. Isisibe, Nivala, so. Oh, good, set ya, mem yadi. Mimi set ya, mem, psi on, jinsen, a jineka, and yaya, a kuni, the jubilo, pia, no de, set ya, mem, psideka, eh, meno, malurobu. อ่างาเอซีซีเวณีတော့မယ်လို့မနေပဲနဲ့ဟောတရားထိုင်ရမယ်တရားယုံမှာသွားပြီးတော့အဆုံးဖြတ်ဒီပေးတယ်နှိကွာထိုက်တဲ့ပုဂ္ဂိုလ်တွေကိုနှိကွာတယ်ဟောချင်းမြောက်ထိုက်တဲ့ပုဂ္ဂိုလ်တွေချင်းမြောက်တယ်ဘွဲတစိတ်ဒီအနှင်းထိုက်တဲ့ပုဂ္ဂိုလ်တွေကိုထိုဆက်ကြမင်းကဘွဲတစိတ်ဒီအနှင်းနဲ့အဲ့ဒါလိုပဲဦးဇင်းတို့မြတ်စွာဘုရားလဲဘုရားဖြစ်ကြောင့်ပါရမီကောင်းမှုတွေပြည့်လို့ဘုရား
niela manebu abema kambiro denego nanai cho tonai yamabi anai yubiro ma teyari mahaula nadaka nekwatin nekwatai de bugoligo manekwa bula wini ubrego chichiba amana rango nekwata nadaka chimiao den chimiao tai de bugoligo lezaka apian lagao niya pido apian lagao machimiaula Oh, now so where does a petai de boguri, tu ye shikan ali or swa? Chibido, where does a de mabula? Mede, Diamolo, Mimiga, Mimia de Bawa and Nebe, pardon me, cheap, cheap, Lily Sasa Chiba. Mina, the cardian tangaro mia bin, eh? Ah, ma pony, when hasa dada, when hatida, where subido. Pardon me, kudu, pire a car, Mimine, pardon me, pipe, boguri, boma. Mati memi ni lobare, jangan jangan ni sesamare, lara ne pihau ni lorabe. Eri siarori tan cengkaya mago jauh ni alora. Payahu cengkaya depo ku tayau ma macahu sura leza tu apa macahu biola. Payahsian sura cengkaya kade tero bane, todo miasa payahu cengkaya pudu alungha sendeme. Payatan Dalu, Mau Nyan, Mau Tele Mela, Ngamia, Palumia, Jimon Lemel, Sam Chi. Mahela? Kamalu, Yasa Pia, Kuranga Leve, Tangaru in a Padela de Kama, Kurango, no gunny, Pumpo Biroma, Eden, Apiaha, Piave, Subido, Denu, Machinka, Yebele, Machizi, Nemi, Yebele, Machizi, Ne, Nang Apiabo, Maleve, Kayakamuzigam, Ne Padela Lucie. Then you say to him, Ah, Messinje Wulu, me, Amana, then we van Taubia Vido. Yabade, Payakure, Mapeko Ula. Payko, eh? Yasa Pia Pay, there's a handsome pants on Paydam of Wu. The Kegu, Yasa Piaga, Tamakarune, Payda, Diao Lisa Payda. Mayana, I am Eddie Pawana, Lichegu, Usunu Nizin, Amya, Chiendon Dame, Suyen, Paya Alondi, Paya Pshitalu. Yapshe de Suraga, Ayazagane, Biora, Tegero, Kili, Tao, Auna. Tao, Auna, eh?
ကိလေသာကိုအောင်တာတပည့်ညဉာဏ်တော်ကြီးကိုရတာအဲ့ဒါလိုပဲဥစဉ်တို့တွေလည်းဒီဘာဝနာ၄ရပ်ကိုဒါမပြတ်ဖြည့်ကျင့်သွားရင်ကိလေသာအောင်ပြီးတော့မှမိမိတို့လိုလားတဲ့ရတမဲ့ရတပုံဉာဏ်ရမှာပေါ့မှန်လားဒါတစ်ချက်ပေါ့နောက်တစ်ခုကတော့ဥစဉ်တို့ညစာဘုရားဒီဘဝမှာကဲမွေးဖွားတော့မယ်ဆိုတော့ဘယ်ကလာခဲ့တယ်အဲ့ဒါတချို့သိမသိဘူးဘုရားမွေးတဲ့အခန်းလောက်ကိုပဲတတိထားကြည့်ပြီးတော့ဘုရားဘယ်ကလာခဲ့တယ်ဘုရားလာခဲ့ဘုရားလာခဲ့တယ်ဆိုတော့သူတော်ကောင်းဆိုတော့နတ်ပြည်တော်တော့မှန့်ချလို့ရပါတယ်ဘုရားလာလေအဲ့တော့ဘုရားလောင်းဒီလေးတင်ချင်းနဲ့ကဘာတသိန်းဖြည့်လာတာနှစ်ကျိတ်ရှိစုတွေစလာခဲ့တာဒီပင်ကရာကနေစကတ္တဗဘုရားလက်ထက်တိုင်အောင်ญาတိတီခံပြီးတော့လာခဲ့ရင်းနဲ့ဦးစင်းတို့နောက်ဆုံးဘဝလို့ပြောရမယ်ဝတ္တန္တရာမင်းဘဝဘယ်ဘဝလဲအေးဝေသန္ဒရာမင်းဘဝမှာအကြီးအကျယ်မြေကြီးရအောင်ခုနှစ်ကြိမ်တုံလို့ပြီးတော့ချီကျူအံ့ဩဒလိုနဲ့ကွယ်လွန်သွားတဲ့အခါကျတော့တုတိတာနတ်ပြည်ရောက်သွားတယ်ဗာနတ်ပြည်လေတုတိတာအေးတုတိတာနတ်ပြည်ရောက်သွားတယ်နာမီအဖြစ်တော့သေတကီတုတွေထိုးသားရေသေတောင်ဝီတကာကြီးတွေထိုးကာကြီးကီတောင်ဝီတုနော်ဒါမျိုးတစ်ချောင်းရင်တုဆိုတော့တိတကေတုဘာနာသားတယ်တော့အဲတိတကေတုနတ်သားဖြည့်အဲ့ဒီနတ်ပြည်ပါနတ်တဲ့အားဖြင့်ပြောမယ်ဆိုရင်တော့နှစ်ပေါင်း4000ပေါ့နတ်တဲ့ကိုနတ်နဲ့တွဲ့အဲ့ဒါလူတဲ့နဲ့လှမ်းတွဲ့ရင်58ကတိအနှစ်6တန်းတဲ့အဲ့ရမလို့အသက်80 90ကိုဘဝင်မမြင့်နဲ့နတ်ပြည်အသက်နဲ့တွဲ့ကြည့်စမ်းတူတီတာနတ်ပြည်ရဲ့နတ်တဲ့လူနဲ့တွေ့တာဘယ်လောက်ရ58ကရီနဲ့အနှစ်6တန်းအဲ့ဒါလိုနတ်စည်းစိမ်နေခံစားနေတဲ့အချိန်လောကမှာကလည်းဟိုကောလာဟာလက၅မျိုးတည်းမှာဘာကောလာဟာဖြစ်နေလဲဆိုရင်ဗုဒ္ဓကောလာဟာလသုဒ္ဓဝါဒပြမကြီးတွေကအေးနောက်နှစ်ပေါင်း1000ရှိရင်တော့လူပြည်မှာတပ်ပညုဖျားပွင့်မယ်ဆိုပြီးတော့တခါတည်းအိုးကျဲကျဲနဲ့ကောလာဟာလအနှစ်1000ကြိုတင်ပြီးတော့သတင်းနေဖြစ်အဲ့ဒီချိန်ကမှသူတို့ကြည့်လိုက်တဲ့အခါမှာဟာတို့ဘုရားဖြစ်မဲ့သူတော်ကောင်းသည်တို့နတ်ပြည်သူတိတာနတ်ပြည်ရောက်နေတယ်အချိန်နဲ့တန်ပြီတို့တွားပြီးတော့တောင်းပန်မှပဲဆိုပြီးတော့အိုအလောင်းတော်နတ်သားအသင်လဲပါရမီတွေဖြည့်ခဲ့တာပါရမီပြည့်နေပါပြီလူပြည်ကိုဆင်းပြီးတော့မှဘုရားဖြစ်တော်မူပါဆိုပြီးတော့မှနတ်ပြမာတွေကဝိုင်းတောင်းပန်တယ်တောင်းပန်တဲ့အခါကျတော့ဘုရားလောင်းကချက်ချင်းအာမဗန်းတွေမလုပ်သေးဘူးကြည်ချင်းကြီး၅ပါးကြည်တယ်တဲ့။ဘာ၅ပါး?ကြည်ချင်း၅ပါး။နံပါတ်၁ကတော့ကာလကိုကြည်တယ်။ဘာကာလကြည်လဲဆိုရင်ဘုရားပွင့်နေဆိုတာကအချိန်ကာလရွေးချယ်ရတယ်။အလုံးကြာဘူးပြီးသားပဲတသိန်းကျော်ရင်ပွင့်လား။လူသက်တမ်းအနှစ်တသိန်းကျော်မှမပွင့်ဘူး။ဟုတ်တာပေါ့။အသက်တမ်းนี่ဒီလောက်ရှည်နေရင်အိုရာနာရာသေးတာဆိုတာထင်ရှားပါမလားဘုရားတရားဆိုတာကလည်းပြောရင်အိုရာနာရာသေးတာကလက်သုံးစကားမှန်တယ်မလားထိုတရားအနိစ္စဒုက္ခအနတ္တကထင်ပါဘူးဆိုတော့အနှစ်တသိန်းကျော်ရင်လည်းမပွင့်ဘူးတရားတန်းအောက်ရောက်ရင်လည်းကိလေသာကထူပြောတော့ရေပေါ်အယုတ်ရေးသလိုပဲတဲ့ဟောလို့ရလားမရပါဘူးအေးဒါကတော့လက်တွေ့ပဲသူများမပြောပါဘူးကိုတော်မှပြောရတရားစာလေးများဖတ်ဆရာတော်ကြီးတွေတရားလေးများနိုင်ဟောအခုပဲထလုတ်ပလိုက်မလားအောင်မရတယ်စိတ်แท้စိတ်แท้ထိုတရားလေးလည်းပိတ်လိုက်ရောထိုဆရာစာတရားစာလေးလည်းဝေးသွားရောရေပေါ်အယုတ်ရေးသလိုပဲတဲ့ဘာကြံသေးတုံးအာမမကြံတော့ဒါကြောင့်မလို့ကိလေသာနဲ့နေရတဲ့ဟောဒီအနှစ်တရားအောက်ကိုထူပြောတဲ့ခါလာဘုရားပွင့်လားမပွင့်ဘူးတဲ့အဲ့ဒီတော့ကိလေသာထူပြောလို့ဘုရားမပွင့်တဲ့ကာလပြောမယ်ဆိုရင်တော့တရားရှားတဲ့ကာလတဲ့တဲ့ပြောရင်တော့မတရားများတဲ့ကာလပေါ့ဥစဉ်တို့တွေမှာအချမ်းသာဆုံးကဘာလဲကိလေသာပဲချမ်းသာဆုံးကဘာလဲကိလေသာနဲ့ပတ်သက်လို့ကတော့ဘယ်သူကိုဘယ်သူမှအနိုင်မယူနိုင်တော့အောင်ကိုများပါတယ်နောက်ဆုံးတော့ပူတွဲချန်ပီယံပဲပေးရမှာပဲပါပေးရမယ်ဦးတွဲချန်ပီယံပဲပေးရမယ်။ဘာလို့လဲဆိုတော့သူ့တဲ့ငါလူမှန်းကောင်းနေကြီးပဲ။အဲအဲ့ဒီခါကျတော့ကာလနောက်ဒေတာဖျား
ဖြစ်မဲ့ကျုံးကိုလည်းကြည်ရတယ်စပူဒီပါလက်ရတောင်ကျွန်းကာလာဓိပဒေတာဖျားဖြစ်မဲ့အရက်ကလည်းပဲစပူဒီပါတဲမှာလိုက်ကြည့်လိုက်တော့မေဇီမာဒေတာဘယ်ရမှာဖျားဖြစ်မှာလို့ကာလာဓိပဒေတာနောက်ကုလအမျိုးကလည်းပဲနှစ်မျိုးပဲဖြစ်မှာမင်းမျိုးနဲ့ပုံနာမျိုး မင်းမျိုးကိုအလေးမြပြုတဲ့ကာလဘုရားအလောင်းဒီမင်းမျိုးမှာဖြစ်ဘုံနာမျိုးကိုအလေးမြပြုတဲ့ကာလဘုရားအလောင်းဒီဘုံနာမျိုးမှာဖြစ်အဲအခုကတော့ဖြစ်ရင်မင်းမျိုးကိုအလေးမြပြုတာဖြစ်တော့သို့တော်ရဏရှင်ဘုရင်ကြီးဟာငါရဲ့ခမည်းတော်ဖြစ်မယ်အမျိုးကိုလည်းမြင်ပြီးသွားပြီကာလဓိပဒေတာကုလအာယုပရိစ္ဆေဒဒါပါငါးပါးလဲအာယုပရိစ္ဆေဒအာယုပရိစ္ဆေဒဆိုတာအသက်အပိုင်းချာ ဘုသူ့ရဲ့အသက်လဲဆိုရင်အမေရဲ့အသက်ဘုသူ့အသက်လဲဟိုဒီနေ့ရတော့ငါဦးဇင်းတို့ကဒီပထမဒုတိယတတိယအရွယ်ပိုင်းခြားတာကိုယူပြီးတော့56နှစ်လို့မှတ်ပြောတာเนาะ56နှစ်ကျော်ရင်ဒါတတိယအရွယ်ဖြစ်တယ်ဒါကိုမှတ်ပြီးတော့ပြောလိုက်တာတကယ်တော့59နှစ်နဲ့လေးလပဲရှိသေးတယ်ဘယ်လောက်ပဲရှိသေးတော့အေးဘုရားအလောင်းလှမ်းကြည့်လိုက်တဲ့အချိန်မှာမယ်တော်ရဲ့အသက်ဒီเนาะ ပြောမယ်ဆိုရင်တော့ဒီဆယ်လနဲ့ခုနှစ်ရက်ပဲကျန်တော့တာဆယ်လနဲ့ခုနှစ်ရက်ကျန်နေဆိုတာဆယ်လကဘုရားအလောင်းကိုသတိတီးဖို့ခုနှစ်ရက်ကတော့အသက်ရှင်ဖို့အသက်ရှင်ပြီးသေးမှာပဲအဲ့တော့အသက်အပြင်ပြောရင်50 50နဲ့လေးလာလောက်ရှိအဲ့လိုမျိုးကြည်ချင်းကြီး၅ပါးကြည့်ပြီးတဲ့အခါအေးသူတို့ရှောက်ထားတဲ့တောင်းပန်ချက်ငါဝန်ခံသင့်ပြီဆိုပြီးတော့အေးငါဘုရားဖြစ်ဖို့အတွက်လက်ခံပါတယ်ဆိုပြီ
ဖျားလောင်းတို့ရဲ့ပြုတ်တင်ပြူလိုက်တဲ့ကိစ္စတွေပြုတ်ပြီးတော့အဲ့ဒီမှာကွယ်လွန်ပါတယ်ဖျားလောင်းတွေကနတ်ဒီမှာတခါတည်းနတ်တဲ့အပြည့်မနေဘဲနဲ့ကွယ်လွန်လာလေရှိတယ်အဲ့ဒါမျိုးကိုအဓိမုတ်တိမရဏလို့ခေါ်တယ်ဘာလို့ခေါ်လဲအဓိမုတ်တိမရဏဒီလိုမျိုးနီးနဲ့ဖျားလောင်းများနတ်တဲ့ကျွေးတယ်အဲ့တော့နတ်တဲ့ကျွေးလိုက်တဲ့အခါဖျားလောင်းဒီ အလုံးတီးတဲ့အတိုင်းမေတော်မာယာထံမှာတတိသွားတီးပါတယ်အဲ့တော့အိမ်မက်မက်တဲ့ကိစ္စတွေဦးဇင်းတို့ကြော်လိုက်တော့မယ်အလုံးပုပ္ပနမိတ်32ပါးဆိုတာလည်းဖြစ်ပါတယ်ဘုရားအလောင်းမိခင်ဝမ်းကြတိုင်းမှာတတိတီလိုက်တာနဲ့လောကမှာပုပ္ပနမိတ်ကြီး32ပါးဖြစ်တယ်အာအလင်းရောင်တွေပေါ်လာတယ်ဘုရားလောင်းရဲ့ဒီဘုန်းကအရှင်ဟောကြောင့် နကွာမျက်စီမမြင်တဲ့ပုဂ္ဂိုလ်များသိပြန်လေထုခဏမှာမြင်ကြရနာကံတဲ့ပုဂ္ဂိုလ်တွေထိုက်ထုခဏနာကြားတယ်အားတဲ့ပုဂ္ဂိုလ်တွေထုခဏအာအပြောက်တယ်အားကျန်တဲ့ရုပ်ဆိုးတဲ့ပုဂ္ဂိုလ်တွေအဲ့ချိန်ခဏချောတယ်ပေါ့ဗျာထားပါလို့ကြော်ကြော်ပြောလိုက်တော့အလုံး30နဲ့2ချက်ရှိအဲ့ဒါလိုနဲ့ထင်းထင်းရှားရှားလောကထဲမှာနမိတ်တွေဖြစ်ပြီးတော့နောက်ဆုံးဘုရားအလောင်းဒီကိုလာလွယ်ဆယ်လာမှာ
Mahadagri. Pama, pama, no? Ya, don't suraga, payapsida. Akua, pama, surablado. Mahadagri. No? Akuna, the re di dalego, mabiole yabu, the re di daga, chause konaku, wasu labi. Kodamana? Chause konaku, wasu labi, ma, the re di bido. Chause shiku, kasum labi, nima. ความเย็นเนาะมุบาเด้มาเห็นล่ะเอ้อเอ้อเดี๋ยวมีความเย็นความเย็นเนี่ยคำมาชูใจเจดีอุจิโนชิบาเด้ที่อารีรออุจิโนอะล่ะอเจดเวนี่เนี่ยอุทุมาเบียวรอบาบูเอ้อพวาเรอะคำมาอสินเซนอ๋อเปียมายีรีกาคันอยู่บิรอมาอะล่ะอสินเซนเอริมาพะยาอะลองโกสร้างชอกยาเด้เอ้อเมียซาพะยาอะลองนี่มวยพวาบีโซจาบาดอเก มวยพวาดันเนี่ยอารมณ์เนี่ยจับดูเลยสกัดเป็นคนเดียวเลยสกัดตรงคนเดียวเลยถ้าการอภิญญาเย่ต่อจงวาเรอันนี้เนี่ยสกัดตรงคนสบิรออเมียสูเทียนชาเนี่ยจ้าละสกัดวัจจันอายะตะเกะเขวียวเมื่อส่วนอุจนุงอาคนรู้มาอย่างอันนี้คนรู้มาไหมเนี่ยมันนับได้สกัดการอเอกโคฮามัตมีโลกตา Lokata lokare ma ahangadi ekore.
အမြတ်ဆုံးသည်အတ္တမိဖြစ်၏လောကထဲမှာငါအမြတ်ဆုံးစာထဲကတော့လူသုံးပါးထဲမှာငါအမြတ်ဆုံးနဲ့လူသုံးပါးဆိုတာလူမင်းနတ်မင်းဗြဟ္မာမင်းဒါကိုမနုဿပုံနဲ့လူလို့လို့ပြောထားတာတက္ကဒုတိယဇေထောဟမတ္တမိလောကတ္တလောကထဲမှာငါသည်အကြီးကဲပဲတဲ့ငါသည်အကြီးဆုံးနဲ့တခါတတ္တိယသစ်ထောဟမတ္တမိလောကတ္တလောကထဲမှာငါသည်အချီးမွမ်းထိုက်ဆုံးပဲအာလုံတည်တဲ့ဇကာကသုံးခွန်းအက်ခောရဲ့ဇစ်ထောရဲ့သစ်ထောရဲ့အဲ့ဒီနောက်ကနေမှနှစ်ခွန်းဆက်ပါတယ်အယမန်တိမာဇာတိတဲ့အယံအန်တိမာဇာတိအယံဤပရိသန္တိနေရာချင်းသည်အန်တိမာနောက်ဆုံးဖြစ်သောဇာတိပရိသန္တိနေရာချင်းပဲငါအဲ့အတွက်နောက်ထပ်ပရိသန္တိမရှိတော့ဘူးနောက်ဆုံးစကားကတော့နတ္တိဒါနိပုဏ္ဏဘဝတဲ့အခုအခါမှာငါအဲ့အတွက်နောက်ထပ်ဘဝသစ်ဆိုတာမလာတော့ဘူးတဲ့အာလုံးစကားလုံးပြောမယ်ဆိုရင်ငါခွန်ဘယ်နှခွန်လဲအဲစကားငါခွန်ပြောလိုက်တဲ့စကားဘယ်အထိကြားရလဲစัจ java ဝလာတတိုက်လုံးစัจ java ဝလာတပေါင်းလုံးပေါ့စัจ java ဝလာတိုက်ပေါင်းတပေါင်းလုံးကကြားရတယ်တဲ့အဲ့ဒီမှာဦးဇင်းတို့ထူချားတဲ့အချက်တွေရှိပါတယ်ဟဲ့လားထူချားတဲ့အချက်တွေဒီမှာဘာပါတယ်လဲဟဲ့လားမြေကြီးတွေကညီပေးရတယ်ဆိုတာ ड़ी အဲနောက်တစ်ခါကြံတဲ့ဟဲ့လားဟိုမိုးရေတွေကောင်းငင်ရနဲ့ကြပေးရတယ်ဆိုတဲ့ဟာ ड़ी အဲ့ဒါအားလုံးရှိဒါတွေရတဲ့ဦးဇင်းတို့ထားလိုက်တော့အဲ့တော့ဘုရားအလောင်းရဲ့စစာခြင်းမွေးဖွားတဲ့အခါမှာစကားပြောတာကတကယ်တော့ဒီနောက်ဆုံးဘဝတည်းမဟုတ်ဘူးရှေ့မှာနှစ်ဘဝရှိသေးတယ်ဘယ်ဘဝနဲ့ဘယ်ဘဝလဲလို့မေးရင်မဟောတရာဒုက္ခမိန်ဘဝမှန်တယ်မလားမဟောတရာဒုက္ခမိန်ဘဝတော့ငါတရားမင်းကနေပြီးတဲ့ तू ကဒီစန္ဒကုနတာနှစ်တုံးဆေးလေးကို तू ကကင်ပြီးတော့မွေးလာတော့မွေးလာတာနဲ့အမေကိုပြတယ်ပြတဲ့အခါအမေကမေးတယ်ตาလေးဘာဒီယူခဲ့တာတုံးဆိုတော့မှအမေရဲ့ဆေးပြဆေးဆေးတဲ့ကဲမွေးတာနဲ့ပြောတာအဲ့ဒီဆေးနဲ့ပဲနောက်ဆုံးသူ့ရဲ့ခမီးတော်ကြီးကိုကုပေးတာရှိတယ်နောက်ဆုံးတခြားအယောဂါတွေကိုဆေးကုပေးတာစွန့်လွန့်လို့ဆိုပြီးတော့မဟောတတမြတ်သောဆေးပိုင်ရှင်အလွယ်ပြောတော့မဟောတတပေါ့တခါဒုတိယကတော့ဝိသန္ဒနာမင်းဘဝမွေးမွေးခြင်းကိုလက်ဖြန့်ပြီးတော့အမေရဲ့လှူစရာလေးပေးပါဦးဘုရားအလောင်းများမွေးတာနဲ့လှူစရာရှာတာမိမိတို့ကမွေးတာနဲ့ပေးစရာလေးပေးပါဦးတချို့ရှိတယ်နော်မွေးကလေးကသူများပေးစီဆိုယူခြင်းနဲ့ကလေးလေးတွေရှိတယ်ကိုယ်ပေးစီဆိုဟင်းအင်းနဲ့တချို့ကလေးလေးတွေတချို့မရှိဘူးလားတချို့ကလေးကမွေးကလေးကကိုနော်မွေးပြီးစကလေးကကိုပေးခြင်းကန့်ခြင်းနဲ့စိတ်ကလေးတွေပါတယ်တချို့ကလေးကမွေးကလေးကကိုသူ့ဟာပဲတည်တယ်ကျန်တဲ့ဟာမတည်နော်သူများဆိုရင်လာခဲ့သူ့ဟာဆိုပေးဘူးနော်ဓာတ်ခံလေးတွေကွာအဲ့နောက်ဆုံးတော့ပြင်အားလုံးခုတည်တဲ့စကားပါပဲအဲ့တော့မြတ်စွာဘုရားနဲ့ပတ်သက်ပြီးတော့เนาะဘုရားအလောင်းခုလို့မွေးလာပြီဟိုမဟာဗရဏတုတ်ထဲမှာဥစဉ်တို့ဒီ16ချက်ဒီပုပ္ပနမိတ်ဒီဆိုတာရှိပါသေးတယ်ဘုရားအလောင်းမွေးတဲ့အခါမှာခါတဲ့မြေကြီးတွေတုန်လှုပ်တယ်ဆိုတာဒီအဲကြံတဲ့ကြံတဲ့တခါတဲ့ဟိုငရဲမှာရှိတဲ့တတ္တဝါတွေလှမ်းပြီးတော့မြင်ရတယ်ဆိုတဲ့အချက်ဒီဥစဉ်တို့ရှိပါတယ်ဒါတွေကတော့ထားလိုက်တော့ဘုရားအလောင်းမွေးတဲ့ခုနှစ်ကိုပြန်ပြောပါဦးမဟာတက္ကရင်68ခုကဆုံလာပြေတောက်ကြနေကဲဒီနေ့ကနေလှန့်တွက်ကြစို့ဒီနေ့ကနေဘုရားမွေးတဲ့လူတွေပြောတဲ့ခုနတကကြီးကြော်တင်ပြောသလို Happy Birthday လေးပေါ့ဘုရားရဲ့ဗုဒ္ဓ Happy Birthday ကကဲပြောစားမှာဘယ်လောက်တော့ခုနပြောခဲ့တဲ့2604တဲ့ကိုပဲထည့်ပေါင်းလိုက်တော့ဟုတ်လားဒီနေ့ကကုပြောင်းပြီဆိုတော့2604ထဲမှာဘုရားဖြစ်တာက35နှစ်ဘုရားဖြစ်တော်မလားအဲ့ဆို35ထည့်ပေါင်းလိုက်ပေါ့2639ပေါ့ဒီနေ့9ဖြစ်တာနော်မနေ့ကထည့်အောင်ဆိုရင်2638ဒီနေ့ဆိုရင်ဘုရားမွေးဖွားတယ်နှစ်ပေါင်း2639လောကအခုရှိတယ်လေအဲဘုရားအောင်ဆန်းနှစ်တရားပြေအာဘယ်ဆရာကြီးနှစ်တရားပြေဘယ်ဆရာတော်ဘုရားနှစ်တရားပြေလို့ကဲမလို့ဘူးလားတရားလေးပဲလောက်ကြတာပါဦးဇင်းတို့ရှိချင်းသာသနာမှာတော့ပြန်150ပါညာလောက်တာရှိတယ်เนาะဩ200 300ဆိုတာလောက်တာရှိလားအမှန်တန်ရှားတယ်ဟိုတခါတုန်းကသခိုင်းတီးတာ900ပါညာတွေ့လိုက်တယ်
Ero miaswa piane patelaino piaga to twisan natong chow ya donze go. Now jalusin kason labi nima piaye muere usali go canan de qua po biale go. Anamala nebao natong chow ya donze go nibi pota muini. Anamala ke piade panan is lambio umlake. Litinchi kava de dinema. A cool yaw dware, Lotele Male, Natown Chow Ya, Donze Coo Telek. Yaswap ya, Piadi Panga, Piadi Kana, Leading China, Kava, the Dane, Natown Chow Ya, Donze Coo Nibi, Game Yawla. Okay, we put on a battle, Uzino Bilaja. Okay, Payaya, Pua Bedo, Penaule, Pua Bedoga. Apo kaya san shui gan. Suji bao? Apo kaya san shui gan. Eh, era, ujino di, tangaro di jire sao te maro, ma jira, duya le. Pony di mara le pine, ru, kumida mara pine. Pale su san na amagu san da amade. Nang in it tal vi sentari, era, mare. Pasiamale. Nangi, Nalong Siama. Madame, Amyazu are a mongsam, mongsam, ekoro, nane, daga, yap. Take it up today. San, na, mat, duro. Eh, Yadoria, Sara, Pata, Kissa, Nalule, Kore, Yadoria, Mendemi, Asura, Ananda, Menda. The Choja Lebe, Ane, Badabiro, Arohanas, Minsi, Sin, Sobiroma, Singu, Arohania, Singu, let the Chotera sheet. Anna Badru, Nechemabo, Ananda Guru Amyazu Majare, the Chojaro Aro Hania, Siros Hene, Muguelo Mabo, Apo, Poro Divi, Baro, Poribin, Abo, Casrabdure, Kalu Dai, a man, Yasra, Yadoria, Yadoria, Yasra, Alon Divare, E. Tiwata Hab, Ye, Mentia, Toba, Buddha, Mene. Amida Devi Mipiaji Ruye Ba Hodamana Ananagaro Alondide Tudorana Minye Nipide Amidorana Tagin Meda Uzino Simuli Biambio Biamasweno Tudoranaga Nigu Ayoshi Tudoranaye The Quartanaye Tho Quartanaye Amidoranaye Dodoranaye Ha Palis from me, Mabe Pele Biwamabe Now, though daughter Naye, the quarter Naye, though quarter Naye, Ami daughter Naye, daughter Nai. I tell my mother, your mother, she, though daughter Naga, Naum Wede, the Tatan and Nanda Menda. Hotamana, not a thousand, oh, eh, Aro. Though quarter Nai, though quarter Naga, Mahanene, and Rotam women. Ami Dornaga, Ananda, Mwime. Taka Nimanea Shire. No? Nimanea Gabales, Ro. Palita. The Uga Pal, Maya. No? The Unamiram, Bolado, Nimanea. And Nimanea Tema, Alam. Palita Garovian, Tatami, Budusra, Matin Shavu. Akuna Biore, Teogarovian, to that take us Rashi. At a Tabado, isn't it? พอสุรากาတော့โพธิเป็นตีบีอ๋อชุยสุราชุยโอจีเลโลถ้าแก่တော့ดาตะเมถ้าตะคาบ่าตรงอาบอกาสั่นชุยกั่นกั่นน่ะสุราบดุเลกั่นบดุโลกั่นบดุโลเยเมกั่นตะกะเมอะโลเออะห่าอูပြောเจินน่ะเนาะเมมีซวยหมองสั่นแม้ပြောပြီးတော့เมียนน่ะแม้อ่ะเปี่ยวနေလို့เมียนน่ะแม้อ่ะบดุเล กันตกะตาตะเล่นเนี่ยเลยสรตกะหลุพามาบ่กันตกะเมกาจีเยนาจีเนี่ยตาตะเล่นเนี่ยเส้นพี่รอหบกะกาจีเนี่ยกันตกะเมเออพอเป็ดดออาลองคนอู้หมะไล่บาเอตรุเนี่ยพะยาอะลองดีอ๋อมวยพี่เดนาวทีนันซีเซนนี่คันซาอะเพ็ดทะเพ็ดเนี่ยเฉิงจาณัตติกาเนี่ยพี่รอบาปะตะเลตูโอตูนาตูติไม่อยากล่ะ ย่าတော့ကြောက်စိတ်ဝင်ပြီးတော့ထွက်မြောက်မယ်တောထွက်မယ်ဆိုတော့နောက်ဆုံးဘာပြရဟန်းပြလိုက်တယ်အာလုံးတည်တဲ့အတိုင်းနမိတ်၄ပါးမြင်တော့ဘာလို့လဲ
တော်ထွက်တရားကျင့်ပါလေအခုဦးဇင်းတို့အားလုံးလည်းမေးပါရစေ။သူအိုပြောမှန်ပြန်တော့အိုသူကမမြင်ဘူးလား။မြင်ပါတယ်။ကဲသူနာနာသူကမတွေ့ဘူးလား။မြင်ပါတယ်။ကဲသူသည်သေသူကမတွေ့ဘူးလား။မြင်ပါတယ်။ဘုန်းကြီးတွေကလည်းပေါ်မှပေါ်တော်ထွက်မဲ့လူရှာလို့မတွေ့ဘူး။ပါလေလား။နမိတ်၄ပါးပြင်ပြီးတော့လာတော်ထွက်မယ်ဆိုရင်မြို့အားတော်မှာခေါင်သွားအောင်မယ်။တော်အောင်စီကားအောင်ပါ။အခုတော့မြို့ကြီးပဲစီကားနေမြို့မှာပဲစီကောင်းနေ။နော်အဲ့တော့ဆိုလိုတာကတော့ဖြင့်ဦးဇင်းတို့တူတူဒီဖယားအလောင်းရဲ့အောင်ပွဲကိုဦးဇင်းတို့ပြောခဲ့တာကဗုဒ္ဓအောင်ပွဲကိုအောင်ပွဲလို့မပြောခဲ့ဘူးလားမပြောခဲ့ပါဘူးဗုဒ္ဓအောင်ပွဲကိုအောင်ပွဲဆိုတာလက်ဝေကံတောင်းလို့မရဘူးဗုဒ္ဓကျင့်သမျှတိပြီးတော့နိုင်သမျှလိုက်ကျင့်ရမှာမှန်ရဲ့လားအဲ့တော့မိမိတို့ကိုယ်တိုင်ကလည်းအိုနာသေးကိုမြင်တဲ့အခါတန်ဝေကညံဖြစ်ပါစေဓမ္မတာလင်ဖယားကဲ့သို့တော့မထွက်နိုင်သေးတော်မှအိမ်မှာရှိတဲ့ဘုရားကံကိုအရောက်များမယ်အရောက်မှန်မယ်အရောက်မြင်မယ်ဗောမှန်တယ်မလားဘုရားကိုသွားတယ်ဆိုတာတော့မှကလေးတို့ကသွားတာနဲ့အသက်ကြီးတဲ့သွားတာမတူတော့ဘူးကလေးတို့ကဘုရားသွားတယ်ဆိုတော့အပျော်ပါများတယ်ဟိုတခါတည်းကဘုရားလည်းဘူးလက်ဥတော်တူးရဲလွယ်ရှိသေးတယ်ဟုတ်တယ်မလားလက်ဥတူးရဲလောင်ပါသေးတယ်အဲ့တော့ဘာပဲဖြစ်ဖြစ်ဖယဲလေပဲပြောပြောကလေးတို့ကတော့ဂုံတော်တွေပါလိသိမသိဘူးနေနဲ့အသက်ကြီးသွားပြီဆိုရင်ဖျားဖူးတာခြင်းတော့တူတယ်စိတ်နေစိတ်ထားကွာသွားပြီမှန်လားဖျားဖူးရင်နဲ့တရားဥတွေတရားဒူးတွေတော့စီးပူရတာဒါကြောင့်မလို့ဗုဒ္ဓအောင်ပွဲကိုယ်အောင်ပွဲဆိုတာဟာအကျင့်တရားပေါ်မှာအခြေခံတယ်မှန်လားအဲ့တော့မြတ်စွာဘုရားကအဲ့လိုဖွားပြီးတဲ့နောက်တောထွက်ပြီးတောထွက်ပြီးတဲ့နောက်အလုံးဒုက္ခစရိယာတွေကျင့်ပြီးကျင့်လိုက်တော့ပါရမီတွေလည်းပြည့်အကျင့်တရားတွေလည်းဖြည့်ဟုတ်တယ်မလားပါရမီကလည်းပြည့်တယ်အကျင့်တရားကလည်းဖြည့်တယ်ထို့အခါမှာဖျားဖြစ်တယ်စကားဝကျဦးဇင်းတို့ခွဲပြောပါလေပါရမီကလည်းပြည့်တယ်အကျင့်တရားနဲ့လည်းဖြည့်တယ်ပါရမီပြည့်ုံနဲ့ဖျားမဖြစ်ဘူးလို့ပြောကြင်လားမှန်ရဲ့လားမှန်ပါဘူးပါရမီပြည့်ုံနဲ့ဖျားမဖြစ်ဘူးအကျင့်နဲ့ဖြည့်ဆွဲရသေးတယ်အကျင့်နဲ့ဘာလို့ ਆ လဲဖြည့်ဆွဲရသေးတယ်ဖြည့်ဆွဲလိုက်တဲ့အခါကျတော့မှဘာဖြစ်လဲဖျားဖြစ်တာထိုင်ဆောင်နေရင်လည်းဖျားဖြစ်တာမဟုတ်ဘူးအကျင့်ဖြည့်ရင်လည်းဖျားဖြစ်တာမှန်လားဒါကြောင့်မလို့တခါတည်းကျတော့ဥစဉ်တို့တွေကနော်ထိုင်ဆောင်နေအကျင့်ကဝါသနာပါနေတာနော်ကုသိုလ်ရေးနဲ့ပတ်သက်လို့ရှိရင်လည်းပဲအသက်ကြီးမှလောက်တာပေါ့အမှန်တော့အသက်ကြီးတဲ့အထိစောင့်နေသဘောပဲမှန်လားတတိယအရွယ်မှအဲတရားရှာတဲ့ဇကားကတော့တိချာနားထောင်တယ်ပထမအရွယ်ပညာရှာတာတော့ပြင်းတယ်ဒုတိယအရွယ်စီးပွားရှာတာလည်းပြင်းတယ်နော်တတိယအရွယ်ကျမှတရားရှာမှာတော့လက်ကင်တော့ပဲအဲ့တော့ထားပါတော့ဦးဇင်းတို့ဖျားဖြစ်ပြီဆိုတော့ခုနှစ်တက္ကရီပြောကြပါဦးတရား3ခုကဆုံလာပြီနေမှန်လားတရား3ခုကဆုံလာပြီနေမှာဖျားဖြစ်ပြီဆိုတဲ့အခါကျတော့ဘာတွေထင်ရှားလာလဲဆိုရင်32ပါသောယောက်ျားမြတ်တို့ရဲ့လက္ခဏာတွေ80သောလက္ခဏာတော်ငယ်တွေထင်ရှားလာပါပြီအဲ့တော့မြတ်စွာဘုရားရဲ့32ပါသောလက္ခဏာကြီးငယ်ကိုလည်းလေ့လာသင့်ပါတယ်ဘာကြောင့်လဲဆိုရင်ထိုလက္ခဏာတော်တွေသည်အကြောင်းမဲ့ပေါ်လာတာမဟုတ်ဘဲနဲ့အကြောင်းတရားနဲ့တွဲတွဲပြီးတော့ပေါ်လာတာဖြစ်ခြင်းကြောင့်ထိုကဲ့သို့သောအကျိုးတရားရချင်ရင်ထိုကဲ့သို့သောအကြောင်းတရားကိုဖြည့်ခြင်းရမှာဖြစ်လို့ပါပဲဆိုကြပါစို့အရင်ဆုံးပြတဲ့เนาะခြေမာနင်းတဲ့အခါမှာတဲ့အောက်ကိုခြေဘွားပြင်လေးရထိပြီးတော့မှနေတယ်တဲ့ဘာဖြစ်လို့များအဲ့ဒီအကျိုးတရားဖရာအလောင်းရတယ်လေဟောအကြောင်းတရားတွေပါတယ်เนาะဖရာအလောင်းဒီပါရမီဖြည့်စဉ်ကာလတော့ဘယ်လိုဖြည့်ခဲ့တယ်လေဟောဒါတွေပါတယ်ဒါကြောင့်မလို့ဦးဇင်းတို့ဖရာအလောင်းရဲ့လက္ခဏာတော့32ပါးကိုလည်းတိထားသင့်ပါတယ်တခါနောက်တစ်ခုက80သောလက္ခဏာတော်ငယ်လက္ခဏာတော်ငယ်ဘယ်လောက်ရှိ80သောလက္ခဏာတော်ငယ်ဒါလည်းပဲဦးစင်းတို့သိအောင်လုပ်ရသိမှသာလင်ဩဖရာရဲ့ဒီလက္ခဏာတော်တွေဟာဒီလိုအကြောင်းကောင်းမှုကြောင့်ရတာပါလားထို့လည်းပဲအဲဒီလိုကဲ့သို့အဲလက္ခဏာတော်တွေ ਨੇ ပြည့်စုံအောင်ဟိုဖရာလောက်တော့မဖြစ်တော့လည်းပဲမိမိတို့ကျင့်လို့ရတယ်နော်ကျင့်လို့ရတယ်ဒါကြောင့်မလို့လက္ခဏာတော်ငယ်80ကိုလည်းဦးဇင်းတို့လေ့လာသင့်ပါတယ်အတိတ်အနုပြင်သနာခေါ်တဲ့လက္ခဏာတော်ငယ်တွေကိုလည်းအားလုံးလေ့လာပါသူ့ရဲ့အကြောင်းတရားကောင်းမှုတွေကိုလည်းလေ့လာပါဒါဆိုလို့ရှိရင်ဖရာရဲ့အောင်မြင်မှုတွေမိတို့တန်တန်ရမယ်
Okay, ayo, uzun lo alam payap cebi soja bazo. Payap ce dek kunekan ni, ini selain tu lai bau. Tak ada ni dah impor deh babi dah. Nya bauda amo, bau la. Era payap ce dek ni kan selain tu ada. Nataun cawyan ni lepce tau babi. Nataun cawyan ni berapa le? Lepce tau babi. Tanya mulu. Kasau labi ni ko bau biru. Biade ipuamin body bin senawan nenai bin sudah lebe kunyit dekri keliru kue biru biar mesin nyaswa piya bauda pido mule netang cawya lene biru maba ke edru nem nyaswa piya di lokar ema piya apsine tensha biru ma tato wadi ko latia ji amya isi tai cuire akama alun le cahure tai me Nyaswabhyaka Pathama Bhaima Teyahu Mahochin Mūro Rauma Saipshite Mabhāula Pajamani says Tattvāri Tannama Kili Tārika Ayyantu Bhyāni Ayyantu Bhyāni Kajaro Hoame Ousāgu Ngāye Pshitāre Tītāre Dhiparamīriye Ashinne Parmīriye Jijen Mimyamune Turuye Sraite Nero Makainibu Ero ngah mahojamu, eri kama berdua lah tau mana? Tahan badi jamame, alat tau mana? Eh tahan badi jamame ngan ibu lah tau mana? Tak kalau be eri cingka kalama, luri ka jamagu alitah ni jare dua, dulu alitah de jamaga ramah payahu dia hobo tau mana jare sura anitah ba, harus cakalai miasa biaya. Sidoga guma hobu sendem sebida ba. No? Tayam lumia sabiya dia hoba de. Edo, dia hoga ni ma. Nya sabiya ye nyenore ma pa pola de le. Cia li miu pola de. Teacher li nene biyo jenlo. Cia li miu. Ba li miu de? Cia li miu ga. Belu miya le sen. Dechu cia ga de. Jiye abo gu bo biro ma. Tenen syasya ini, terkali cabu jika ngawa sun sun ji, yomai seno dini be pun mejarade. Nampak dia caga be ni pun mejar. Era bahaya orang le sun, jibogan ni depiro netral ni pun, percaya pun mejar sura bahaya sun. Tercudo winiari ha, nyasa biaga acianli halai dana, disanliwa cecen tibiro cordan pun me. Okadi tenyu pogo le, okadi tenyu ada nama selum bau biru, no? Eri pogo miasa bo, nau dudia jaga ro, ini tenyi le pseni le, biar me solusi no mana psen pun me jale, per pogo mula sendat cua aje halu me ya debu, aje le cerai dana dia tiduare, era wipisi tenyu le. Jaga nak dari yang caca ro jibu out tema, mami abu jira ma miao ni de, tak ai miao darom ho bu aina, terheli miao ni da, yowai no tepeka pun meja, peni pun meja. Eh, dah coba gurit aje hole miao, aje hole miao dia we rapi duaire, dah dulu ni biasa lah. Hello, hello le, nak caca ma sen zai ne, sen yin yin ne, jiu zai ne, nalu tu yin ne. Tiada tiada re, nauye tiada lusi re, naula tiada lusi re, naune tiada lusi re, kepede balam di. Nauye tiada lusi re, naula tiada lusi re, naune tiada lusi re, eri pogo re, niya pogo lu kore. Apa pogo lu kore? Nau songcaga ro, sih, ji oute ma, benama ngu mati abu, ngasa leisa, pide cia. Era garapan di bawah hall le, mayau, biol le, mayau, nara le, nara besi de, kana rabo, kana rabo besi de, duna rabo besi de. Eh di bawah mah, atung wadana payu me, nausun naga ro wadana payu me, panaro, atung wadana payu miada pibiro, kili dasure ngaza leisa pibiro, dia me boguri de, pada permar. Halo, kholai. Kholai yang ada di asal kali cara suyu mape. Edlu nemnya sabya senyian biru mana. Tadu hari guci tawar nausun temasecah dia uho barai. Nemnya sabya, ala kholai de
အတွက်တတဝဝိနည်းမြောင်များစွာတရားရတလို့နဲ့40ငါးပါးပြည့်သွားပါပြီ။အဲ့ဒီပါဆံမာတော့မယ်။ဘယ်နေ့ရောက်သွားပြီတော့မဟာတက္ကရင်တရား40ရှိခုအနည်းတော့ကဆုံလာပြီနေပါပဲ။ကဆုံလာပြီနေပါပဲ။အဲ့တော့အဲ့ဒီကဆုံလာပြီနေကြတော့ဦးဇင်းတို့ရှင်မကတ္တဝါကြီးအကြောင်းဟောစဉ်တော့ကလည်းပါပြီးသားပါပဲ။ ညစွာဖျားသည်ပရိနိဗ္ဗာန်ဆံဃာနီးအချိန်အထိတတဝဝိနည်းအတွက်အလုံးလုံးမသွားဘူးလား။နောက်ဆုံးစကားအနေနဲ့လဲအယီအကြည်ဆုံးဖြစ်တဲ့စကားကိုညစွာဖျားမိန့်ကြားခဲ့ပါတယ်။ဟန္တာတာနိဘိက္ခူအာမန္တယာမိဝောဝရတ္တမသင်္ခါရာအပမတိနသံပါတိတာ။တတိနဲ့နေကြ ဖရာရဲ့နောက်ဆုံးစကားပါတယ်တော့တတိနဲ့နေကြအဲ့ဒီစကားညစွာဖရာမြို့အကြပြီးတဲ့နောက်ညစွာဖရာသည်လောကထဲမှာဟလာပရိနိဗ္ဗာန်ဆံသွားခဲ့တယ်အဲ့တော့ဘယ်နေ့လဲလို့မေးရင်အာလုံးသိတဲ့အတိုင်းဘာနေတော့ကဆုံလာပြီနေအဲ့တော့ဒီကဆုံလာပြီနေနဲ့ပတ်သက်ပြီးစာမှာဦးဇင်းတို့ကြည့်တဲ့အခါမှာဘာသွားတွေ့တော့ဆိုရင်ဖရာရှင်တိုင်းပဲဒီကဆုံလာပြီနေမှာ ဖျားဖြစ်သလားတဲ့ဟောဆိုတဲ့အခါကျတော့ညဇဟုတ်တယ်ညဇာဖျားရှင်နဲ့ကဆုံလာပြီနေဖျားဖြစ်သလားဆိုတော့စာထဲမှာဖွင့်ထားတဲ့နက္ခတ္တီအနေထားအရာကြည့်ရင်တော့ကဆုံလာပြီနေမှာဖျားဖြစ်တာဟုတ်ပါတယ်တဲ့ဖျားအဆူဆူပဲဒီကဆုံလာပြီနေမှာအာလုံးဖျားဖြစ်ကြပါတယ်တဲ့ဒါကတော့မြန်မာပြည်အနေနဲ့ဆိုလို့ရှိရင်ဒီနေ့ကဆုံလာပြီဗုဒ္ဓနေဆိုပြီးလောက်ကြတယ် တခြားစာတွေဖတ်တော့ဘာသွားတွေ့တော့ဆိုတော့တခြားစာတွေမှာတော့ပြင်ကျန်တဲ့ကိုရီးယားတို့ဂျပန်တို့ကြတော့အေဒီလာရှည်ရနေကဖရာမွေးတယ်တဲ့နောက်တစ်ခါဒီဇင်ဘာလရှည်ရနေကြတော့ဖရာဖြစ်တယ်တဲ့ဖေဖော်ဝါရီ15ရက်ကြတော့ယန်းစွာဖရာပရိနိဗ္ဗာန်ဆန်းတယ်တဲ့သူတို့ရဲ့ယူဆချက်ကတော့ဦးဇင်းတို့နဲ့မတူပါဘူးသို့တော်လည်းပဲဦးဇင်းတို့ခုနပြောခဲ့သလိုပဲ ရက်တစ်ခုနဲ့တစ်ခုဘုရားတဆူနဲ့တဆူတူဖို့ဆိုတာတဲ့အဓိကကတော့ကိုယ့်ရဲ့ကျင့်ကြံအားထုတ်မှုကဖရာအလိုချဖြစ်ဖို့ဟာဒါအရေးကြီးဆုံးပဲမှန်မလားဒါကြောင့်မလို့မြန်မာနိုင်ငံမှာဒီနေထူးရက်မြတ်ဒီအခါတော်နေ့တွေပူဇော်တယ်ဆိုတာမရှိဘူးလားအဲအဲ့တော့တကယ်တမ်းဆိုလို့ရှင်ထားပါတော့ဒီနေ့ဆိုရင်ဒါမဟာဗောဓိရေညောင်ရေလောင်းတာတွေဆိုတာမရှိဘူးလားဒါလည်းအားလုံးဦးဇင်းတို့တည်ပြီးသားမ
Pawinia, Lajare, Payagale, Kiri, Dansari, Juare, Kajero, Bagere, Biziri, Payamashiro, Jambawana, who be chat, Dija, Bianwa, Erago, and had been Janaga, Yan, Biro. Say Makamu, Pshede, Buzozia, Alema, Buzia, Lido, Shauma, Vesabido, Shin Anana, and Shaubia, Shin Anagane, Payago, Shaude, Yasavia, Logama, Siri, Benemu, Shidre, Payas, Romeza, Viaga. သုံးမျိုးရှိတယ်တာရီရိကစီရီခနာကိုပေါ့နောက်တစ်ခါပါစီရီလဲဓာတုစီရီနဲ့ပရိဘောကစီရီเนาะဓာတုစီရီမပါဘူးဩဒေတကစီရီနဲ့ပရိဘောကစီရီညသာဖျားအဲ့ဒါဆိုလို့ရှိရင်ဒီစီရီသုံးမျိုးလုံးပဲဖျားရှိတဲ့ကာလဘူဇော်လို့ရသလားဆိုတော့မရဘူးတဲ့တာရီရိကဒီခနာကိုဆိုတဲ့စီရီကတော့ဖြင့် ငါဖျားပရိနိဗ္ဗာန်စံမှာပဲဓာတ်တော်အနေနဲ့ကြံရည်ပြီးတော့ဘာလို့ရမလဲပူဇော်လို့ရပါမယ်တဲ့အဲကြံတဲ့ဩဒေတကဇေဒီနဲ့ပရိဘောကဇေဒီကတော့ပူဇော်လို့ရတယ်တဲ့အဲ့တော့ပြောမယ်ဆိုရင်ငါဖျားဖျားဖြစ်ခဲ့တဲ့ဘောရီပင်ဆိုတာဟာပြောမယ်ဆိုလို့ရှိရင်ပရိဘောကဇေဒီပါပဲတဲ့ဒါဆိုရင်မြတ်စွာဘုရားမြတ်စွာဘုရားရဲ့ကိုစားတပည့်တော်များဟဲ့လားနော်ဒီ ဘောဓိပင်စိုက်ပျိုးခြင်းမှာတယ်ဗျာခွင့်ပြုပါဗျာဆိုတော့အေးကောင်းနေတဲ့အဲ့ဒါဆိုရင်ငါဘုရားဟောဒီဇေတဝန်เจ้าမှာရှိနေတကယ်တော့ပဲမြတ်စွာဘုရားကခွင့်ပြုတဲ့အတွက်အရှင်အာနန္ဒကအရှင်မောကလန္ထံခွင့်တော်ကောသလရှင်မင်းနဲ့အနာထပိန်နဲ့ဝိသာခာရီခေါ်ပြောပြအရှင်မောကလန်ကလည်းမဟာဘောဓိကိုသွားတယ်ဒီတိုင်းဆိုရင်အဲ့ဒီချိန်ကာလတုန်းကမဟာဘောဓိပင်ကရှိနေသေးတယ်ဆိုတဲ့အဓိပ္ပာယ
င်အစ်အောက်ကိုကျွေကြတဲ့အခါ
미보고 마약해마베 다베이도네 칸유비로마 유라게로 시안나나고 베 시안나나가 사이메니아 시만 고라이마사이비오바부 에 코드라 신베잉고 베라이데 베잉가 레베 신사레 오 나가 단비 오초데 베잉 베잉 소라 신아와 아나 소라 티차라 모부 เนาะဝင်လူဝင်လဲရတယ်တိုင်းတစ်ပါးနေပြီးတော့တိတ်သွားရင်လဲရနိုင်တယ်အဲ့တော့ဘာလို့မလဲအနာတပိန်တထေးကိုပဲငါပေးမယ်ဆိုပြီးတော့အနာတပိန်တထေးကိုပဲကောသလရှင်မင်းကလွှဲလိုက်တော့အနာတပိန်တထေးစိုက်ပါတယ်စိုက်လိုက်တဲ့အခါမှာဖရာရဲ့တကိုးတော်ကြောင့်ပဲဆူရမှာပဲစိုက်တဲ့နေ့မှာပဲတကယ်ကိုဟလာလာလာခါရဟိုပင်စီအပြည့်အဝနဲ့ထုံထုံလောက်ရှိတဲ့ပင်စီကြီးနဲ့ခါရ ဒီပင်ထဲမှာတော့ဖြင့်ဘယင်လို့ဆိုရမယ်တင်မင်းအနေနဲ့ထင်ရှားခဲ့ပါတယ်တဲ့အဲ့ဒါကတော့ဖြင့်မဟာဘောဓိပင်ဖြစ်ပေါ်လာတဲ့သဘောဦးဇင်းတို့အခုမေဇီမာမှာရှိတဲ့မဟာဘောဓိပင်ကတော့ဖြင့်တကယ်တော့မူလမဟာဘောဓိပင်မဟုတ်တော့ပါဘူးအစဉ်စဉ်ဆင်ပွားလာတဲ့မဟာဘောဓိပင်အဲ့တော့မြန်မာနိုင်ငံမှာရှိတဲ့ဘောဓိပင်မှာလည်းတချို့ကအိန္ဒိယနေပြီးတော့တည်ဆောင်ခဲ့တာရှိတယ် နောက်ဆုံးဦးဇင်းတို့ပြောကျင်တာကတော့ဖြင့်အဲ့ဒီကပင်ရဲ့မျိုးဆက်မဟုတ်တောင်မှအလားတူဖြစ်တဲ့ညောင်ဗုဒ္ဓဟိပင်တွေကိုဖရာရဲ့ဂုံတော်တွေအာယုံယူပြီးတော့ပူဇော်မယ်ဆိုရင်ကိုပဲဗုဒ္ဓနုဒတိကုသိုလ်တွေမရဘူးလားရပါတယ်အစ်စ်ဘောဓိပင်ဖြစ်တော်လဲကိုကအမတ်တမဲနဲ့မရှိကပ်ဘူးဘောဓိပင်ညောင်ရင်မသွန်ဘူးဘောဓိပင်ကိုမြင်တဲ့အခါတန်ဃာတော်တွေဆိုရင်ဖဏတ်မချုပ်ဘူးတိ
ဦးဇင်းတို့ရှိသေးတယ်။ဦးဇင်းတို့လည်းမိုးမေကုံးမြင်မှာသတင်းတော်မူပါလေ။ဝိညာဉ်တရားရတဲ့အထိ။အဲ့တော့မင်းကွန်းဆရာတော်ကြီးဆိုလို့ရှိရင်ကိုယ်တိုင်ကိုရေထမ်းပြီးတော့ဗောဓိပင်ကိုရေသွင်းခဲ့တာ။မှန်လား။အဲ့ဒါအရှင်အာနန္ဒာကိုလည်းမြတ်စွာဘုရားချီးမွမ်းတဲ့ထဲမှာလည်းပါပါတယ်။ဒီဘဝတာဗောဓိပင်စိုက်ပြီးတော့ပူဇော်ခဲ့တာမဟုတ်ဘူးဆိုပြီးတော့တာလင်ကဗောဓိဆက်အဲ့တော့နောက်ဆုံးအနေနဲ့မြတ်စွာဘုရားပြိဋိဘံဆံခဲ့ပါပြီ။ပြိဋိဘံဆံခဲ့တဲ့အတွက်သာဝကတွေလည်းမြတ်စွာဘုရားထားခဲ့ပါပြီ။ထိုသာဝကတွေကလည်းတရားတွေဦးဇင်းတို့အစဉ်စဉ်နဲ့ဟောခဲ့ပါပြီ။ပြောမယ်ဆိုရင်ဗျာဒိတ်ဖွာမြင်ဗောဓိပင်ဆံဝင်နန်းနိဗ္ဗာန်ဆိုပြီးတော့ဘုရားရဲ့ထူးခြားချက်ကိုမိမိတို့သိပြီးတဲ့နောက်ဘာနဲ့ပူဇော်ရမလဲဆိုရင်ဘုရားနည်းပါပဲ။မြတ်စွာဘုရားကဘုရားဖြစ်ပြီးတဲ့နောက်တဘာတဲ့နဲ့စဉ်းစားဘူးတဲ့ငါဘုရားဖြစ်ပြီလောကမှာအမိအခိုဆိုတာအရေးကြီးတော့ငါဘု து မိခိုနေရရင်ကောင်းမလဲလို့ဘုရားကညံတော်နဲ့ကြည့်တဲ့အခါမှာတီလန့်အားဖြင့်လဲပါသူမပြောနဲ့တူတူတောင်ရှာမတွေ့ဘူးတခါသမာဓိအားဖြင့်အာပညာအားဖြင့်မနေ့ကပြောသွားတဲ့ဝိမု ക്തി ဝိမု ക്തി ညာနာတတနာအချက်၅ချက်နဲ့ကြည့်တဲ့အခါပါသူမပြောနဲ့တူတူတောင်တွေ့ရလားမတွေ့ဘူးမရှိဘူးဒီခါမှာငါဘု து ကိုမိခိုနေရမလဲငါတဲ့သီလသမာဓိပညာဝိမု ക്തി ဝိမု ക്തി ဉာဏတဏသာတာမရှိဘူးဆိုတော့နောက်ကြတော့ဉာဏ်တော်လေးပေါ်လာတယ်ဩငါမဟာဗောဓိမှာသိတဲ့တရားကိုပဲအမိပြုတ်ပြီးတော့တရားကိုပဲအလေးကရုပြုတ်ပြီးတော့ငါနေမယ်ဆိုတဲ့ဆုံးဖြတ်ချက်ချခဲ့ပါတယ်မှန်လားဒါကြောင့်ဥစ္စနုတတွေလည်းပဲဖယားပြိဋိဘံဆံသွားတော်လည်းပဲလိုရင်းလေးကတော့ဓမ္မကရုနဲ့နေရမှာပါ။ဘာနဲ့နေရမှာလဲ။ဓမ္မကရုနဲ့ပဲ။ဘုန်းကြီးကလည်းပဲဘာတွေဘွဲ့တွေရရဘာတွေသိခါတွေဘလောက်ပဲကြည်ကြည်ဖျားဟောတဲ့အတိုင်းဘာကရုနဲ့နေရမှာလဲ။ဓမ္မကရုနဲ့နေပါ။ဓမ္မကရုနဲ့နေပါ။နောက်မိမိတို့လောကသားတွေအနေနဲ့လည်းပဲလောကထဲမှာဘာပဲရှိတယ်ပြောပြောเนาะဘာပဲသိတယ်ပြောပြောဘာနဲ့ပဲနေရမှာလဲဓမ္မကရုဓမ္မနဲ့ပဲနေပါအနည်းအားဥစဉ်တို့ပြောခဲ့သလိုပဲเนาะဒီအရှင်အနန္ဒကတို့တရားဟောနေတယ်ဘုရားနဲ့အရှင်အနန္ဒကသွားတယ်ဟိုကတရားကမပြီးသေးဘူးပထမယံလဲစောင်းဟာဒုတိယယံလဲစောင်းခါလဲမိုးလင်းကကြီးမှတရားပြီးတယ်အဲ့ဒါလောက်အထိမြတ်စွာဘုရားသည်မိမိရဲ့သားတော်တွေတရားဟောတာကိုလေးလေးစားစားနားယူတယ်ညအေးကြီးအပြက်ခံပြီးတော့ကိုနားတာမှန်လားဒါကြောင့်မလို့ဦးဇင်းတို့တွေလည်းပဲဗုဒ္ဓအောင်ပွဲကိုအောင်ပွဲဖြစ်ဖို့အတွက်အရေးအကြီးဆုံးကတော့ဖြင့်
Mimiro Johnny there's a gali babe, Buddha Dadan and Sidan did to Mula Mula Shida got up in Pashi the resolution Sidan did to do that and more Mula Shida Valle. Eh, to Rogan Chashi Diva Sid Naka Pavida Paloam, let's say, Tammy Hondu Takarawa Tammy Hondu Takarawa. Naka out him a paradema, she did it. See, then did that time or Tammy Hondu Takarawa. That be tata. Isakali, out here, y'all got to get a toya maga. Tammy Hondu Takarawa. That be tata. Tabe. That be tata. Alum notravari gale vene. Tammy dearo aboma. Takarawa. Lily satane. Hondu pitcha pasi gondri. Era swing, see them, let it do that time, or that amount, don't ya, Tadana, Jashi di Mabe, Talu in Libe, Tayan Uzuno Alo, Yatapia, Casunabi, Nidu Yamama, Buddha on way, Nabiodro Valle, go on way, Abin on Chin Shabali, Uzuno Buzobame, Abin on Yen Shabasura, Dede Biolushin, Gili Dari, Auna Ube, Que Chabi or Shiku. ขอทาจินอาชีคุซีเซนทาจินน่ะဖြစ်ပါတယ်အဝိဇ္ဇာအန္တကောတမိတတ္တိတနာဇလံဘူးဇေဓမ္မာဌာနနေခာမိတိဒေသနာညာနတိဇာတာဣဒိနာတိဇဝိဇေနာဟောတုမေဇယမင်္ဂလံအဝိဇ္ဇာအန္တကောတမိအဝိဇ္ဇာဒီဟုသောဥက္ကွန်တွင်၌တနာဇလံဘူးဇေတနာဒီဟုသောတာဣနိုင်ဖြစ်ကုန်သော ตัตติลุณัญญาสวาตัตตวาโรโกเทตนาญาณะเตสาตาเทตนาญาณดีหุโตตะโกภิญตัมมาฐานะโทอวิสสาอุกงตนาตาเอ็งอยัมมานิกขาเมติถั่วเหมี่ยวสีรอมูภีเอเดนาติสสาวิเสนาอิโตโตติสสาสกาจองเมอมาคันเตยาโหเตยานาภิจาโตตะบี้รอโตอาสยะมิงคลันอองญ์มิงคลาภยาภยาติ ဟောတုစင်စစ်မသွေဖြစ်ပါစေတည်းဒါကတော့ဖြင့်မြတ်စွာဘုရားဒေသနာဉာဏ်တကိုးနဲ့ဘုရားရဲ့ဒေသနာဉာဏ်တကိုးနဲ့တတ္တဝါတွေအဝိဇ္ဇာဥက္ကွန်တဏ္ဍာတာအိမ်အယန္နအယကနေပြီးတော့ထွံ့မြောက်စေတဲ့အောင်ခြင်းပဲနောက်တစ်ခုကတော့ဖြင့်ဟလာ မဟာမဟောအနာကာရီနာဝိအဘိဗုဒေမာဇနေပညာဆက်ကွန်လဘာပေတိညာနာလောကီနာသောဇီနောဣဒိနာသစ္စာဝိဇေနာဟောတုမေဇယမင်္ဂလံယောဇီနောခြင်းမြတ်စွာဘုရားသည်သောဇီနောထိုမြတ်စွာဘုရားသည်ညာနာလောကီနာညာနောဒီဟုသောအလင်းရောင်ဖြင့်မဟာမောဟနာကာရီနာကြီးစွာတိုက်ဒီဟုသောမောဟသည် အဘိဗုဒေအလွန်နှိမ့်ဆက်ခန္ဓာရကုန်သောမာဇနေတတိမြလာစွာသောတော်တော်တို့ကိုပညာဆက်ကုန်ပညာဒီဟုသောဉာဏ်ဆက်ကုကိုလဘာပေးသည့်ရစေတော်မူပြီးဣဒိနာသစ္စာဝိဇ္ဇနာဤသို့သောသစ္စာစကားကြောင့်မေမာကံတရားဟောတရားနာဖြစ်ကြတဲ့တပည့်တော်တို့အားဇယမင်္ဂလံအောင်ခြင်းမင်္ဂလာသည်ဟောတုစင်စစ်မသွေဖြစ်ပါစေတည်း Rākeki Rākāti Eki Zālehi Vauta Kāyam Tata Kāyam Mahāsana Neva Medhi Nara Nato Atta Mekhinga Vārīna Edina Tisa Vizina Hodu Mezeya Mingalam Nara Nato Ludo Maru Kukwe Atta Yapshito Mudo Miasvavyadi Rākāti Eki Zālehi Rākā Sashito Milyanto Pshin Tata kayan pulang do kushi do mazana miyala swa do darwado go Atta mekin ka warina mekin shiba di udo jizin ji ipshin Neiva biti nye iziro muji Edina disa wizina ito do disa zaga jau mi Makandiya ho diya na pshija do dabiro do a Saya mingalan au nye mingaladi Ho du sinze madwi pshiba zita di Sadurogi Wong Shanti Kambiri Tantaram Noe Audari di Mahaviro Dhamma Nawaya Nayako Idina Disa Vizina Hodu Mezea Mingalam
Mahavira Chimyata Lona Uriya Shiro Muto Nayako Luto Marugo Neivanto Bosano Murato Shino Miyabhyadi Kambiri Neswata Dottan Kambiri Neswata Dottan Dara Navetandiyya Dhiwuto Dhamuriya Nai Sadurogi Levato Ji Aliyandopin Vongshanti Myo Bajare Tarawariko Dhamma Navaya Deya Dhiwuto Lidin Vopshin Udari di neva ayaukete no muge libi Edena desa vizena ito do desa saka chame Makandaya ho diya napsi chato dhviro do a Saya mingla aunye mingla di ho du sinse madwe pshya bazi tati Dandara sarakan lokan nesan doke na bili den Nibbana Puran Bhabiti Yana Dina Dozino Edina Disa Vizina Ho Dume Zia Mingalan Dozino Tumya Swabhyati Dandara Sarakan Dandya Nachinle Nijato Tokina Sadiya Sashire Tokabhyan Nisa Amye Mabhya Bili Dan Nisa Khaniyato Logan Dharva Pongu Yana Dina Yinto Maruya Pongphyan Nibbana Puran Nibbana Bhimyato Pabhi di yaksira mubi Edina tisa vizena idudo tisa zaka jiyao Mema kandiyao diya napsi jare dhviro do a Ekan miyato siya mingala aunye mingala di Hotu sinze madwe pshi bazi tati Kata mukha di tabihi datha kaya maha zanang Nibhābhedi mahāvīro nātho diloka vizhako Edena tisa vizhena hodu mezeya mingalam Mahādhīro jīmyāde binyāshīro mūdho Diloka vizhako loka tōmārui sītama acyomoda phoepshita mūdho Nātho miyāsvābhyādi Kata mukha ditabhehi kata mukha sāshīde mūjī lezhendo di Tata kaya akai khaniyare koshire mahasanam yala swadho tarwa pangu Neiva bedi nyein zira mubi Edena tisa vizena ito to tisa zaka jiyao Meema kandiyya hodiyya napsi chare dhviro doa Saya mingla aungye mingla di Hodu senze madwe pshya paase tati Dandara dhokha kandara kilita sora pili dan Khemanda bhumidari di tatha vaho vinayako Edena tisa vizena ho dume zaya mingalam Tatha vaho yin mujita vipshita mudo Vinayako dravaruko naivando posana mudato miya swabhyadi Kileta sora bilita kileta dhivuta khodu abhaundi nisa khaniyare drava bhaungo Tantara dhokha kandara taniya khayigari udo sinyema Khemanda bhumen bhemashiya naivando Tare di posaun thaucha kumyao sira mubi Edena tisa vizena ito to tisa zaka jya Mema kandiya hodiya napsi jato dhviro do a Saya mingalan aunye mingaladi Hodu sinze madwe pshya paase tati Nau somchite aunye ngaropin Binsa dalita vodani thadwa lokan tati vakan Bivayitva dhamma ratan nebhuto do tatavako Edena tisa vizena hodu mezeya mingalan Tho thosho gavire chizu kong abhaunne Pizono munya shino miya bhyadi Pinsa dalita vodani lize ngawa shijya do kala balo Thadwa dhira muye Tadivakan nanetakwade lokan lua bongo Dhamma ratan dayati udo amya yadago Bivayetwa na tausira mubiwi watayjwira mubiwe Tadavako dhavita tangaro abhaunne dhagwa Nibhuto prinipan vinsan chounyin no muge libi Edena tisa vizena ito to tisa zaka jiyao Meema kandiyya ho diya napsi chato dhaviro doa Saya mingla aunye mingla di Hodu senze madwe pshya paase tati